မလေးရှားနိုင်ငံရှိထိန်းသိမ်းရေးစခန်းတစ်ခုမှာမြန်မာအပါအဝင်လူပေါင်း100ကျော်ထွက်ပြေးသွားတဲ့ဖြစ်စဉ်ကြောင့်တချို့လက်ဝက်ကထိန်းသိမ်းရေးစခန်းတွေမှာလူတွေးခွင့်တွေပိတ်ပင်လာတယ်လို့မလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူတွေက CNN သတင်းဌာနကိုပြောပါတယ်။ February 10ရက်နေ့ကမလေးရှားနိုင်ငံထိန်းသိမ်းရေးစခန်းတစ်ခုမှာမြန်မာအပါအဝင်လူပေါင်း132ဦးထွက်ပြေးသွားခဲ့ကြတဲ့အထက်မှာ30ကျော်ကိုပြန်လည်ဖမ်းဆီးရမိခဲ့ပြီးတဦးဟာကားတိုက်တိုက်ဆုံသွားတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားကြပါတယ်။အဲ့ဒီထွက်ပြေးသွားတဲ့သူတွေဟာနေရပြန်ဖို့အခက်ခဲရှိတာကြောင့်ထိန်းသိမ်းရေးစခန်းတွေမှာနှစ်ကြာရှည်စွာနေထိုင်ရသူတွေဖြစ်နိုင်ကြောင်းလည်းသိရပါတယ်။ဒါ့အပြင်ဖမ်းဆီးဖို့ကြံရှိတဲ့လူဦးရေ90ခန့်ကိုလည်းအနည်းတစ်ဝိုက်မှာပိုက်စိတ်တိုက်စစ်ဆေးရှာဖွေနေတယ်လို့မလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူဦးဘာဘူးကြီးက CNN သတင်းဌာနကိုပြောပါတယ်။သူတို့ပြောတာတော့မြန်မာနိုင်ငံသားလူစင်ကြာက135ယောက်ဒီကမြန်မာဒီလိုမျိုးတိုင်းသားတွေကြတော့15ယောက်ပေါ့နော်တယောက်ကတော့ဘင်္ဂလားပေါ့အဲ့တဲမှာမှကတိုက်ပြီးွားတာတော့လူစင်ကြာလို့သူတို့ပြောပါတယ်။အခုဆိုရင်အဲ့ဒီဒီရက်ကြောင့်ဟိုတချို့လာဝကထင်းသိမ်းဆမ်းမာတော့မှလူတွေ့ခွင့်နေပါတယ်တော့မှသူတို့ပိတ်တင်ထားလိုက်တယ်လေကျွန်တော်အဲ့ဒီထင်းသိမ်းဆမ်းတစ်ခုရောက်ခဲ့တာဟိုဥမာလေးပြန်ဖို့အတွက်လင်းလက်မဖိုးတွေပါတယ်တွင်းမဆိုတွင်းလို့ရတယ်ဆိုပေမဲ့လည်းလူတွေပါတယ်တွေ့ချင်းတော့သူတို့တွေ့ခွင့်မပေးပါဘူးဒီချိန်မှာအဲ့ဒီကြက်ရက်တွေကြောင့်ပေါ့နော်ဖန်စီကတော့အဲ့ဒီကျန်တဲ့နီးစပ်တဲ့နေရာတွေမှာဆိုရင်တော့အကုန်လုံးထွက်မြန်မာနိုင်ငံသားဖြာလို့ထွက်ပြေးတင်းချောင်းနေရတာပေါ့အခုလိုမျိုးထိန်းသိမ်းရေးစခန်းတွေကနေထွက်ပြေးကြတာဟာဒုတိယအကြိမ်မြောက်ဖြစ်ပွားတာဖြစ်ကြောင်း2022ခုနှစ်ဧပြီလကလည်းမြန်မာနိုင်ငံကမွတ်စလင်ဒုက္ခသည်582ဦးဟာထွက်ပြေးလွတ်မြောက်ခဲ့ကြောင်းအဲ့ဒီအထက်မှာတော့6ဦးဟာကားတိုက်ခံရပြီးသေဆုံးခဲ့ကြောင်းရိုက်တာသတင်းမှာဖော်ပြထားတာပါလက်ရှိမှာတော့ထွက်ပြေးသွားကြတဲ့ထိန်းသိမ်းရေးစခန်းအနီးတစ်ဝိုက်မှာစီအုံတော်တွေရွာတွေရှိတဲ့အတွက်ကြောင့်သူတို့တွေဟာတောထဲမှာခိုအောင်နေနိုင်ဖို့ရှစ်ကြောင်းလဲမလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူတွေကတုံ့တက်ကြပါတယ်ဒါပေမဲ့အဲ့ဒီဖြစ်စဉ်ရဲ့နောက်ဆက်တွဲအနေနဲ့ဖန်ဆီစစ်ဆေးမှုမြပြနေတဲ့မလေးရှားမှာပုံမှန်ပြီးတော့ဖန်ဆီစစ်ဆေးမှုမြပြလာနိုင်ပွဲရှိတယ်လို့ရခိုင်ဒုက္ခသည်များဗဟိုစီအမှညွှန်ကြားရှိမှုချုပ်ဦးညီညီလင်းက CNN သတင်းဌာနကိုပြောပါတယ်။ဒီဥစ္စာကလည်းအစိုးရမှလည်းပြတ်သားတဲ့ပုံစံရှိဘူးခိုင်မာတဲ့ပုံစံရှိဘူးလေးရှားမှာအဲ့ဒါလည်းအခက်တစ်ခုပေါ့။ဆိုတော့ဘာကြောင့်ဆိုတော့တခြားနိုင်ငံလူတွေဖမ်းတယ်ဥပမာထောင်ဒလားဆိုဒလားရှာတယ်ကန့်ကိုပို့တယ်ဒါရုံးတွေကလာတယ်တွေ့တယ်လေလက်မဝင်ဘူးကိုတိုင်းတွေကိုပြန်သွားလို့ရတယ်ဆိုဒီရိုဟင်ဂျာမွတ်စလင်တွေကြတော့ပြည်နိုင်ငံဆိုပြန်သွားလို့မရဘူးနေရတဲ့ခါကျဆိုတချို့ရအေးထောင်တွေကန့်နေမှာပေါ့ဒီကန့်ဆိုတာလည်းအရှုပ်ပါပဲအရှုပ်တပြို့ပေါ့ကျင်းကျက်တယ်အဲ့ဒီအရှုပ်မှာ9နှစ်10နှစ်9နှစ်3နှစ်နေတာဘာမျိုးလဲချက်ပြေလို့သွားလို့ပါတော့ဘာမှမရှိတဲ့ခါကျတော့လူကတော့လုံးဝပိတ်တဲ့ခါကျတော့အထူးတော်ဘူးဆိုရင်စွန့်ရလာပြီရှိတယ်နောက်ဆုံးကတော့ဒီမှာနိုင်ငံကအဲဒီဟိုဘောက်ထောင်ကထောက်ပြေးတယ်ပေါ့ဒီလိုတည်းနဲ့ထွက်တာပဲဆိုလိုရည်ရဆိုမြန်မာတော့ပဲဒီကမြင်တာအဆုံးမြန်မာနိုင်ငံသားတွေကထောင်ထောက်ပြီးထွက်ပြေးတယ်လက်ရှိဖမ်းဆီးရမိဖို့ကြံရှိတဲ့လူ90ဦးကိုတော့မွတ်စလင်ဒုက္ခသည်တွေအများဆုံးနေထိုင်တဲ့နေရာဒေသတွေမှာအော်ပရာစီနဲ့ဝင်ရောက်စစ်ဆေးမှုတွေပြုလုပ်နိုင်ကြောင်းလဲမလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူတွေကတုံ့တက်ကြပါတယ်။ဒါပေမဲ့လည်းမလေးရှားနိုင်ငံမှာမွတ်စလင်ဒုက္ခသည်ဦးရေဟာတိမ့်နေချီရှိတဲ့အတွက်ကြောင့်ဖမ်းဆီးရမိဖို့ဟာခက်ခဲမယ်လို့မြင်မိကြောင်းလည်းသူတို့ကပြောပါတယ်။